င်္ဂလာပါခင်ဗျရန်ကုန်ခေတ်တစ်ကနေဒီနေ့လည်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်အကြမ်းဖက်မင်းအွန်လိုင်းကမြန်မာနိုင်ငံမှာတိုင်းရင်းသားလက်နက်ကိုင်တွေဟာအသိဉာဏ်နဲ့ပါလမ်းလွဲနေတဲ့လူငယ်တွေကိုသွေးထိုးမြောက်ပင်ပြီးတော့တိုက်ပွဲတွေပေါ်ဆောင်နေမြေချက်ထွင်နေတဲ့ဆိုပြီးအပြစ်တင်အပုတ်ချပြောဆိုလာပြန်ပါတယ်ရန်ကုန် BBC ဆိုင်ရာလေးစိတ်မှာ PJ အလောက်ကိုင်နိုင်ငံကူလက်မှတ်တွေတမကPV အလက်အပတ်နိုင်ငံကူလက်မှတ်နဲ့ပြပထွက်ခွာမဲ့သူတချို့ပါလေရင်ပေါ်တက်ခွင့်မရပဲလှည့်ပြန်နေရတယ်ဆိုပါတယ်အီရန်အစိုးရပိုင်ရုပ်သံလိုင်းကနေအမေရိကန်သမ္မတဒေါ်နယ်ထရန့်ကိုလှုပ်ကြံဖို့တရားဝင်ရုပ်သံထုတ်လွှင့်ချင်းချောက်လိုက်ပြီးတဲ့နောက်ပါရှက်ပင်လယ်ကွေ့ကိုအမေရိကန်စစ်သည်မော်တွေဆစ်လွှတ်လိုက်ပြီးစစ်ရေးတင်းမာမှုအမြင့်ဆုံးအခြေအနေကိုရောက်ရှိနေတယ်ဆိုတဲ့သတင်းပါဝင်ဒီနေ့လည်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အကြမ်းဖက်မင်းအွန်လိုင်းကမြန်မာနိုင်ငံမှာတိုင်းရင်းသားလက်နက်ကိုင်တွေဟာအသိဉာဏ်နဲ့ပါလမ်းလွဲနေတဲ့လူငယ်တွေကိုသွေးထိုးမြောက်ပင်ပြီးတော့တိုက်ပွဲတွေဖော်ဆောင်နေမြေချက်ထွင်နေတဲ့ဆိုပြီးအပြစ်တင်အပုတ်ချပြောဆိုလာပြန်ပါတယ်။ဒါကတော့84နှစ်မြောက်ကရားပြည်နယ်နေ့အခမ်းအနားကိုပေးပို့တဲ့စာမှာအကြမ်းဖက်မင်းအွန်လိုင်းကိုယ်တိုင်တိုင်းရင်းသားတွေအပေါ်အပြစ်ဖို့ပြောဆိုသွားတာပါ။အဲဒီမှာအကြမ်းဖက်မင်းအွန်လိုင်းရဲ့ပြောဆိုနေကြထုံးစံအတိုင်းပြီးခဲ့တဲ့2020ရွေးကောက်ပွဲကမဲမတမာမှုအကြောင်းကိုပဲအစချီပြန်ပြောပြီးအဲ့ဒီအခြေအနေကိုအခွင့်ကောင်းယူပြီးတော့စန့်ကျင်ဘက်အဖွဲ့တွေကလက်နက်ကိုင်လမ်းစဉ်ကိုရွေးပြီးနိုင်ငံကိုမတည်ငြိမ်အောင်လုပ်တယ်ဆိုတာတွေတိုင်းသားလက်နက်ကိုင်အဖွဲ့တွေကလည်းအသိဉာဏ်နဲ့ပါလမ်းလွဲနေတဲ့လူငယ်တွေကိုတွေးထိုးမြောက်ပင်ပြီးတော့တိုက်ပွဲတွေဖော်ဆောင်နေမြေချက်ထွင်နေတဲ့ဆိုပြီးတော့မဲအွန်လိုင်းကိုယ်တိုင်အပြစ်တင်အပုတ်ချပြောဆိုသွားပြန်ပါတယ်။ဒါအပြင်မဲအွန်လိုင်းဟာသူ့ရဲ့ထုံးစံအတိုင်းသူတို့သားလင်းအပြစ်ကင်းစင်သူပုံစံနဲ့တခြားပြည်ပနိုင်ငံကြီးတချို့ကိုပါအပြစ်ဖို့အပုတ်ချပြောဆိုသွားရုံနဲ့မကပြည်တွင်းအဖွဲ့အစည်းတွေကပါမိလောင်ရလေးပင်လုပ်တဲ့အတွက်အခုကာလဒီနိုင်ငံကမတီးမငြိမ်ဖြစ်နေရတယ်ဆိုပြီးအဲ့ဒီပေးပို့စာထဲမှာပြောဆိုသွားပြန်ပါတယ်အဲ့ဒီပေးပို့စာထဲမှာအချက်ဖက်မင်းအွန်လိုင်းအဓိကရည်ညွှန်းပြောဆိုတာကတော့ဒိုင်းနာလက်နက်ကိုင်အဖွဲ့တွေကြောင့်နိုင်ငံကမတီးမငြိမ်ဖြစ်ရတယ်ဆိုတာမျိုးကိုပုံစံမျိုးစုံနဲ့အပြစ်ဖို့အပုတ်ချပြောဆိုသွားတာဖြစ်ပြီးတကယ်တမ်းသူကိုယ်တိုင်ဥပဒေမဲ့လုပ်ရက်တွေနဲ့ဒိုင်းပြည်အာဏာကိုမတရားသိမ်းပတ်ပြီးလူငယ်တွေဘာလက်နဲ့မှမကင်သေးပဲဆန္ဒပြတဲ့အချိန်ကတည်းကပြည်သူတွေကိုတနက်နဲ့ပြစ်တက်ခဲ့တာတွေအဲဒီနောက်ပိုင်းလက်နက်ကိုင်လမ်းစဉ်တွေအထိဖြစ်လာတော့လေအခုအချိန်ထိနိုင်ငံတော်စာတင်ကျောင်းတွေစေယုံတွေဘုံကြီးကျောင်းတွေပါမချမ်းခြေရွာတွေကိုဘုံကျဲဖျက်ဆီးပြီးကလေးသူငယ်တွေကနေတက်ကြီးရွယ်အိုတွေအထိသူ့ရဲ့အမိန့်နဲ့ပဲသူတို့စစ်တပ်ကအကြမ်းဖက်တပ်ဖြတ်မိရှုဖျက်ဆီးတာတွေကိုတော့မဲအွန်လိုင်းဟာမသိချင်အောင်ဆောင်ပြီးထဲသွင်းပြောဆိုမသွားပဲသူတို့ကသာအပြစ်ကင်းစင်သူပုံစံနဲ့ဒိုင်းသားလက်နက်ကိုင်အဖွဲ့တွေနဲ့လူငယ်တွေကိုပါအပြစ်တင်အပုတ်ချပြောဆိုသွားပြန်တာပဲဖြစ်ပါတယ်ခင်ဗျတစ်ဖက်မှာတော့ရန်ကုန် BBC ဆိုင်ရာလေးစိတ်မှာ PJ အလောက်ကိုင်နိုင်ငံကူလက်မှတ်တွေတင်မက PV အလဲပတ်နိုင်ငံကူလက်မှတ်နဲ့ပြပထွက်ခွာမဲ့သူတချို့ပါလေယာဉ်ပေါ်တက်ခွင့်မရပဲလှည့်ပြန်နေရတယ်လို့ပြပထွက်ခွာဖို့ညှင်းဆိုခံရတဲ့သူတွေကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့ဇန်နဝါရီလ17ရက်နေ့ညနေပိုင်းကစပြီး PJ အလောက်ကိုင်နိုင်ငံကူလက်မှတ်နဲ့ပြပထွက်ခွာမဲ့ဆိုရင်လူသမားဝင်ကြီးဌာနစီကိုအီးမေးလ်နဲ့အကြောင်းကြားရုံနဲ့မရတော့ပဲလူသမားဝင်ကြီးဌာနရဲ့ခွင့်ပြုချက်ယူဖို့ရှောက်ထားရမှာဖြစ်တယ်လို့သိရပါတယ်ဒါအပြင်ပြည်ပကိုထွက်ခွင့်ပြုတဲ့နာမည်စရင်မှာပါဝင်မှပြည်ပကိုထွက်ခွာခွင့်ပြုမှာဖြစ်ပြီးပြည်ပထွက်ခွာခွင့်ကိုရုံးပရက်မပါ9ရက်ကြိုတင်ရှောက်ထားရမယ်လို့လည်းသိရပါတယ်ဒါပေမဲ့ဇန်နဝါရီလ17ရက်နေ့ကစပြီးတော့ပြည်ပထွက်ခွာရမှာ PJ နိုင်ငံကူလက်မှတ်တွေတင်မက PV နိုင်ငံကူလက်မှတ်တွေပါရန်ကုန်လေဆိပ်မှာတင်းတင်းကြပ်ကြပ်စစ်ဆေးပြီးပြည်ပထွက်ခွင့်မပြုပဲလေဆိပ်ကနေလှည့်ပြန်ခိုင်းမှုတွေများပြားခဲ့တယ်လို့ပြည်ပအလုပ်ကိုင် agency တစ်ခုရဲ့တာဝန်ရှိသူကရှင်းပြထားပါတယ်ဒါအပြင် PV နိုင်ငံကူလက်မှတ်တွေကိုပါပြည်ပအလဲပတ်ထွက်ခွာဖို့အတွက်အထောက်အထားလေရင်လက်မှတ်အသွားပြန်ဗီဇာရှိုမနီဟိုတယ်ဘိုကင်တွေပြည့်စုံရှိတာတောင်လေရင်ပေါ်တက်ခွင့်မပြုပဲအဲ့ဒီနေ့မှာလေဆိပ်ကနေလှည့်ပြန်ခိုင်းမှုအလွန်များပြားခဲ့တယ်လို့သိရပါတယ်အဲ့ဒီလိုလှည့်ပြန်ခိုင်းတဲ့သူတွေတဲမှာ PV နိုင်ငံကူလက်မှတ်နဲ့ပြည်ပကိုပထမအကြိမ်သွားတဲ့အမျိုးသားတွေတင်မကအမျိုးသမီးတွေပါလေရင်ပေါ်ပေးမတတ်သလိုအကြိမ်များစွာထိုင်းနိုင်ငံကိုအသွားပြန်လုပ်နေတဲ့ PV လက်မှတ်ကန်ဆောင်သူတွေကိုလည်းအထောက်အထားစာရွက်စာတမ်းစုံနေပြီးမဲ့အကြောင်းပြချက်မရှိလေရင်ပေါ်ကိုပေးမတတ်ဘူးလို့ရန်ကုန်အခြေစိုက်ခီးသွွားတိုး agency ရဲ့တာဝန်ရှိသူတို့ကရှင်းပြထားပါတယ်အဲ့ဒီခီးသွွားတိုး agency ကဝန်ဆောင်မှု UB ထိုင်းနဲ့စင်ကာပူသွားမဲ့ခီးသွွားဧည့်သည်3ဦးလဲအကြောင်းပြချက်မရှိညှင်းခံလိုက်ရတယ်လို့ပြောပါတယ်ဒါပေမဲ့တစ်ဖက်မှာတော့ PV နိုင်ငံကူလက်မှတ်ကိုင်းဆောင်တဲ့သူတွေအနေနဲ့ပြည်ပကိုချောချောမွေ့မွေ့အခက်ခဲအတားဆီးမရှိထွက်ခွာနိုင်ဖို့အတွက်ဆိုရင်ရန်ကုန်လေဆိပ်မှာပဲမှောင်ခိုငွေပေးလက်ထိုးပြီးတွားရတဲ့ VIP ပြည်ပထွက်ခွင့်လမ်းကြောင်းဆိုတာမျိုးဟာဆက်လက်တွင်ကျနေပြီး
လူတဦးကငွေကျပ်350ဝန်းကျင်ဈေးပေါက်နေစေဖြစ်တယ်လို့သိရပါတယ်ခင်ဗျတစ်ဖက်မှာတော့စကိုင်းတိုင်းကမုံရွာမြို့ပေါ်မှာရှိတဲ့ဗိုလ်ချုပ်လမ်းမကြီးကိုလမ်းချဲ့မယ်ဆိုပြီးအကြမ်းဖက်စစ်တပ်ကလမ်းမကြီးဘေးမှာရှိတဲ့နေအိမ်တွေစီကနေတအိမ်ကိုငွေကျပ်16သိန်းကောက်ခံနေပြီးငွေချင်းမပေးရင်ဖမ်းဆီးမယ်ဆိုပြီးတော့ပါချင်းချောက်နေတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တစ်ကိုပြောပါတယ်ဒါကတော့ဇန်နဝါရီလ17ရက်နေ့ကစပြီးလက်ရှိစစ်တပ်ကထိန်းချုပ်လို့ရနေသေးတဲ့မုံရွာမြို့ပေါ်မှာအောင်ချမ်းသာရက်ကွက်နဲ့ကွေကြီးရက်ကွက်ကဗိုလ်ချုပ်အောင်ဆန်းလမ်းမကြီးကိုလမ်းချဲ့ပြီးတော့ရေစိုးမြောင်းတွေလှုပ်ဖို့အတွက်ဆိုပြီးအကြမ်းဖက်စစ်တပ်ကစီဘင်တွေကန်ထရိုက်တာတွေနဲ့လှုပ်ဆောင်လာတယ်ဆိုပါတယ်အဲ့ဒီလိုလှုပ်လာတော့လေနေအိမ်တွေရှေ့ကိုစီပင်တွေကသူတို့စိတ်ကြိုက်အပင်တွေပါမလွတ်ဘူးဆိုပြီးအင်အားသုံးဖျက်ဆီးရမှာလူနေအိမ်တွေပါထိခိုက်ပျက်စီးမှုတွေဓာတ်ကြိုးပြတ်တောက်တာတွေ Wi-Fi ကြိုးတွေပြတ်တောက်သွားတာတွေဖြစ်ခဲ့လေအဲ့ဒီစစ်တပ်နဲ့စီပင်တွေကဘာတစ်ခုမှတာဝန်ယူမှုမရှိပဲလှုပ်ချင်တိုင်းလှုပ်နေကြတယ်ဆိုပါတယ်ဒါအပြင်အဲ့ဒီလိုသူတို့နိုင်ငံရဲ့ဘဏ္ဍာငွေတွေသုံးချင်တိုင်းသုံးပြီးလမ်းချဲတဲ့ကိစ္စကိုလည်းဘာမှမဆိုင်မဲ့အဲ့ဒီမုံရွာမြို့ဗိုလ်ချုပ်အောင်ဆန်းလမ်းမကြီးဘေးမှာရှိတဲ့နေအိမ်တွေကနေလမ်းချဲကနေမြောင်းဖော်ကဆိုပြီးတအိမ်ကိုငွေကျပ်16သိန်းပေးဖို့စစ်တပ်နဲ့အတူကန်ထရိုက်ယူထားတဲ့သူတွေကပါတောင်းခံနေတဲ့အပြင်သူတို့တောင်းတဲ့ငွေကိုမပေးရင်ဖမ်းဆီးမယ်ဆိုပြီးတော့ပါချင်းချောက်နေတယ်လို့ဒေသခံပြည်သူတွေကပြောထားကြပါတယ်လောလောဆယ်အဲ့ဒီလမ်းချဲတဲ့ကိစ္စတွေကိုမုံရွာမြို့မှာရှိတဲ့စစ်တပ်နဲ့ပေါင်းစားနေသူခရိုနီမျိုးဝင်းလေးဆိုတဲ့သူကကန်ထရိုက်ယူထားပြီးသူကိုယ်တိုင်စစ်တပ်အားကိုနဲ့ပြည်သူတွေစီကနေတအိမ်ကိုငွေကျပ်16သိန်းပေးရမယ်ဆိုပြီးတော့ချင်းချောက်တောင်းရနေတာဖြစ်တယ်လို့လည်းဒေသခံပြည်သူတို့ကပြောထားပါတယ်ခင်ဗျတစ်ဖက်မှာတော့စကိုင်းတိုင်းမင်းကင်းမြို့နယ်မှာစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်တပ်ကိုဒေါ်လာရေးပူပေါင်းတပ်တွေကကြားဖြတ်တိုက်ခိုက်မှုအတွင်းစစ်တပ်ဘက်ကတပ်သား9ဦးကတော့အသီးသီးတေကုန်ကြပြီးတဲ့နောက်သူတို့စစ်သားမသားအလောင်းတွေကိုအသေးအတန်တည်သွားကြတယ်လို့ကျောင်းသားတော်လိုင်းတပ်တော် SRF ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တစ်ကိုပြောပါတယ်ဖြစ်စဉ်ကတော့ဇန်နဝါရီလ14ရက်နေ့ဖြစ်တဲ့မနေ့ကမနက်ပိုင်းမှာပဲမင်းကင်းမြို့နယ်ကန်ကျေးရွာနဲ့တောင်ယာတော့ကျေးရွာကအကြမ်းဖက်စစ်တပ်အထိုင်စခန်းကနေပြင်းပင်မော်ကျေးရွာဘက်စစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်တပ်ကိုတော်လန်ရေးတပ်တွေကလမ်းကနေအသင်းဆောင်ပြီးကြားဖြတ်တိုက်ခိုက်ချေမှုန်းခဲ့တယ်ဆိုပါတယ်အဲ့ဒီလိုတိုက်ခိုက်မှုအတွင်းစစ်တပ်ဘက်ကတပ်သား9ဦးကတော့မိုင်းမီတာရောပြစ်ခတ်ခံရတာရောနဲ့နေရာမှာနေပြစ်လဲပြီးအသေးသေးတေကုန်ကြပြီးတဲ့နောက်သူတို့စစ်သားမသားအလောင်းတွေကိုအသေးအတန်တည်သွားကြတယ်လို့ကျောင်းသားတော်လိုင်းတပ်တော် SRF ရဲ့တာဝန်ရှိသူတို့ကရှင်းပြထားပါတယ်လက်ရှိစကိုင်းတိုင်းနဲ့မကွေးတိုင်းဘက်တွေမှာဒေါ်လာရေးပူပေါင်းတပ်တွေကစစ်ရေးအချိန်တွေမြင့်တင်လာတဲ့အချိန်အကြမ်းဖက်စစ်တပ်ကလည်းသူတို့တပ်ဆွဲထားတဲ့နေရာတွေမှာစစ်အင်အားတွေကိုထပ်မံဖြည့်တင်းတာမျိုးတွေနဲ့မကြာခဏဆိုသလိုသူတို့စကန်ပတ်ဝန်းကျင်တွေကိုစစ်ကြောင်းထိုးတာတွေပါလုပ်နေတာတွေရှိတဲ့အတွက်နှစ်ဖက်စစ်ရေးကတော့အချိန်မြင့်နေရမရွေးတိုက်ပွဲဖြစ်နိုင်တဲ့အခြေအနေဖြစ်တယ်လို့လည်းဒေတာတွင်သတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျတစ်ဖက်မှာတော့ပဲခူးတိုင်းဝေါ်မြို့နယ်မှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့တရဲသမိန်ရက်စခန်းနဲ့လက်နက်ကြီးတပ်ဆင်ထားရာတာဝါတိုင်ကိုဒေါ်လန်ရေးတပ်တွေက rocket တွေနဲ့ပစ်ခတ်တိုက်ခိုက်မှုအတွင်းစစ်တပ်ဘက်က3ဦးကတော့ပောက်ကွဲမှုတွေအတွင်းသေကုန်ကြပြန်ပြီလို့ပဲခူးခရိုင်ပကဖရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့ဇန်နဝါရီလ17ရက်နေ့ကပဲပဲခူးတိုင်းဝေါ်မြို့နယ်မှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့တရဲသမိန်ရက်စခန်းနဲ့လက်နက်ကြီးတပ်ဆင်ထားရာတာဝါတိုင်ကိုဒေါ်လန်ရေးတပ်တွေက rocket 9လုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုပါတယ်အဲ့ဒီလိုတော်လိုင်းရေးတပ်တွေပစ်လိုက်တဲ့ rocket ကြီးတွေဟာစစ်တပ်ဘက်ကပြစ်မှတ်နေရာတွေကိုကြားရောက်ပောက်ကွဲမှုတွေဖြစ်သွားတဲ့အကြောင်းနဲ့ပောက်ကွဲမှုတွေအတွက်စစ်တပ်ဘက်က3ဦးသေထားတဲ့အပြင်ဒဏ်ရာရတဲ့သူတွေလည်းရှိထားတဲ့အကြောင်းကိုသိထားရတယ်လို့ပဲခူးခရိုင်ပကဖရဲ့တာဝန်ရှိသူတို့ကပြောထားပါတယ်လက်ရှိပဲခူးတိုင်းမှာတော့ရန်ကုန်ပြည်လမ်းမတစ်လျှောက်ဘက်တွေမှာပါတော်လိုင်းတပ်တွေကစစ်တပ်စခန်းတွေကိုတောက်လျှောက်သိမ်းပိုက်မှုတွေနဲ့နှစ်ဖက်စစ်ရေးတင်းမာနေတဲ့အချိန်အခုလိုပဲခူးတိုင်းကစစ်တပ်ထိန်းချုပ်ထားရနောက်ထပ်မြို့နယ်တွေကစစ်တပ်စခန်းတွေကိုပါတော်လိုင်းတပ်တွေကတံပြန်တိုက်ခိုက်မှုတွေရှိလာနေတာကိုလည်းတွေ့ရပါတယ်ခင်ဗျတစ်ဖက်မှာတော့ကရင်ပြည်နယ်ဖအံခရိုင်မှာအကြမ်းဖက်စစ်တပ်ရဲ့ခမရ948တရင်အတွင်းအပုတ်ခံထားရတဲ့စစ်မှုထမ်းတပ်သားတင်2ဦးဟာလက်နက်တွေနဲ့အတူတော်လိုင်းတပ်တွေစီကိုအလင်းဝင်ရောက်လာတယ်လို့ KNU ဗဟိုကသတင်းထုတ်ပြန်ထားပါတယ်ဒါကတော့ဇန်နဝါရီလ12ရက်နေ့ကပဲကရင်ပြည်နယ်ဖအံခရိုင်မှာအကြမ်းဖက်စစ်တပ်ရဲ့ခမရ948တရင်အတွင်းအပုတ်ခံထားရတဲ့စစ်မှုထမ်းတပ်သားတင်စီတူဟိန်းနဲ့မောင်မောင်စိုးဆိုသူတို့2ဦးဟာလက်နက်နဲ့အတူ KNL တပ်မဟာ9စီထွက်ပြေးလာပြီးတော့အလင်းဝင်ရောက်လာတယ်ဆိုပါတယ်အဲ့ဒီလိုအလင်းဝင်လာတဲ့စစ်မှုထမ်းတပ်သားတစ်စီတူဟိန်းနဲ့မောင်မောင်ဆိုးဆိုသူတို့2ဦးစလုံးဟာစစ်တပ်ရဲ့ပေါ်တာဆွဲဖမ်းဆီးတာကိုခံရပြီးစစ်တပ်နန်းကျောင်းကနေတဆင့်ရှေ့တန်းကိုအပုတ်ခံရကနေအခုလိုအခွင့်အရေးရတာနဲ့ဒေါ်လာရေးတပ်တွေစီထွက်ပြေးလာပြီးတော့အလင်းဝင်ရောက်လာတာဖြစ်တယ်လို့ပြောထားသလို
လောလောဆယ်တော့သူတို့နှစ်ဦးစလုံးကိုတော်လိုင်းတပ်တွေကကောင်းကောင်းမွန်မွန်လက်ခံပေးထားပြီးလက်နက်ပါလာတဲ့အတွက်ဂုဏ်ပြုစုငွေလည်းချင်းမြင့်ပေးထားတယ်လို့ KNU ဗဟိုရဲ့ထုတ်ပြန်ချက်မှာဆိုထားပါတယ်။တစ်ဖက်မှာတော့အကြမ်းဖက်စစ်တပ်ကသူတို့ရဲ့စစ်မှုထမ်းအပတ်စဉ်တွေအတွက်လူငယ်တွေကိုနေရာဒေသအသီးသီးမှာပေါ်တာဆွဲဖမ်းဆီးတာတွေဆက်လက်လှုပ်ဆောင်နေပြီးစစ်သားအသစ်တွေတောက်လျှောက်စုဆောင်းနေတယ်လို့တစ်ဖက်မှာလည်းအဲ့ဒီလိုစစ်သားအသစ်စုဆောင်းခံရတဲ့လူငယ်တွေဟာရှေ့တန်းတွေအပို့ခံရတဲ့အချိန်အခွင့်အရေးရတာနဲ့ဒေါ်လာရေးတပ်တွေစီကိုမရမကထွက်ပြေးလာပြီးအလင်းဝင်ရောက်လာတာတွေဟာလည်းဒုနဲ့ဒေးကိုရှိနေတယ်လို့သိရပါတယ်ခင်ဗျာတစ်ဖက်မှာတော့အကြမ်းဖက်စစ်တပ်ကစကိုင်းတိုင်းကျွန်းလာမြို့နယ်မှာရှိတဲ့တပန်းစိတ်ဆဲအနီးရွှေဖောင်းလုတ်ကန်ရနေရာတွေအပါအဝင်ရသပြည်သူတွေနေထိုင်ရာကျေးရွာတွေကိုလေကြောင်းကနေဘုံကျဲတက်ခိုက်မှုတွေလှုပ်သွားပြန်သလိုပြည်သူတွေလည်းဘေးလိုရာတွေကိုတင်းရှောင်နေရတယ်လို့ Infinity Group တာဝန်ရှိသူတို့နဲ့ဒေသခံတွေကရန်ကုန်ခေတ်ကိုပြောပါတယ်။ဒါကတော့ဇန်နဝါရီလ14ရက်နေ့ဖြစ်တဲ့မနေ့ကပဲအကြမ်းဖက်စစ်တပ်ဟာကျွန်းလာမြို့နယ်မှာရှိတဲ့တပန်းစိတ်ဆဲအနီးကရွှေဖောင်းလုတ်ကန်ရနေရာတွေအပါအဝင်ရသပြည်သူတွေနေထိုင်ရာကျေးရွာတွေကိုJet Fighter လေးနဲ့လာပြီးဘုံကျဲတက်ခိုက်မှုတွေ10ကြိမ်ပြုလုပ်သွားတယ်ဆိုပါတယ်။အဲဒီလိုအကြမ်းဖက်စစ်တပ်ရဲ့လေကြောင်းတက်ခိုက်မှုအတွင်းရသပြည်သူထိခိုက်သေးဆုံးမှုအခြေအနေကိုအတီးပြုလို့မရသေးသလိုကျေးရွာနေပြည်သူအများစုကတော့ဘေးလိုရာတွေကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ Infinity Group ရဲ့တာဝန်ရှိသူကပြောထားပါတယ်။အလားတူမကွေးတိုင်းပခုတ်ကူမြို့နယ်ကမြစ်ချေမြို့အနီးမှာရှိတဲ့ကျေးရွာတွေကိုလည်းအကြမ်းဖက်စစ်တပ်ကဇန်နဝါရီလ13ရက်နေ့နဲ့14ရက်နေ့နှစ်ရက်ဇက်တိုက်ဘုံကျဲတက်ခိုက်သွားမှုအတွင်းမှာတော့ဂျေယွန်နီပြည်သူတို့ဦးတန်ရရထားပြီးနေအိမ်တွေလည်းပျက်စီးထားတယ်လို့ဒေသခံပြည်သူတွေကပြောထားကြပါတယ်။လက်ရှိအကြမ်းဖက်စစ်တပ်ဟာသူတို့လက်လွတ်ထားရတဲ့မြို့တွေနဲ့မြို့နယ်တွေကိုပြန်လဲလိုချင်နေတဲ့အတွက်သူတို့စစ်တပ်စစ်ကြောင်းတွေတိုးလို့မရတဲ့နေရာတွေဆိုတိုက်ပွဲဖြစ်ပွားမှုမရှိလဲရသပြည်သူတွေနေထိုင်ရာနေရာတွေကိုဒမင်ကဥတီပြီးအခုလိုလေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေနဲ့စစ်ရာဇဝတ်မှုတွေကိုပြောင်းပြောင်းတင်းတင်းကျူးလွန်နေကြတယ်လို့လည်းဒေသတွင်းသတင်းရင်းမြစ်ကပြောထားပါသေးတယ်ခင်ဗျာအခုတခါနိုင်ငံတကာသတင်းတွေပတ်မှာတော့အီရန်အစိုးရပိုင်ရုပ်သံလိုင်းကနေအမေရိကန်သမ္မတဒေါ်နယ်ထရန့်ကိုလှုပ်ကြံမှုတရားဝင်ရုပ်သံထုတ်လွှင့်ချင်းချောက်လိုက်ပြီးတဲ့နောက်ပါရှန်ပင်လယ်ကွေ့ကိုအမေရိကန်စစ်သင်္ဘောတွေဆေးလွှတ်လိုက်ပြီးစစ်ရေးတင်းမာမှုအမြင့်ဆုံးအခြေအနေကိုရောက်ရှိနေတယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြနေကြပါတယ်။ဒါကတော့ဇန်နဝါရီလ14ရက်ဗုဒ္ဓဟူးနေ့မှာအီရန်အစိုးရပိုင်ရုပ်သံလိုင်းကနေအမေရိကန်သမ္မတဒေါ်နယ်ထရန့်ကိုပြစ်မှတ်ထားပြီးဒီတစ်ချိန်တော့လွဲချော်မှမဟုတ်ဘူးဆိုပြီးတရားဝင်ရုပ်သံထုတ်လွှင့်ပြီးတော့ကိုလူသိရှင်ကြားချင်းချောက်လိုက်ပါတယ်။အဲ့ဒီရုပ်သံဖိုင်မှာ2024ခုနှစ်ကပန်ဆယ်ဗေးနီးယားပြည်နယ်ဘတ်လာမြို့အတွင်းသမ္မတထရန့်ပြစ်ခတ်လှုပ်ကြံခံရတုန်းကသွေးထက်တန်ယိုဖြစ်နေတဲ့ပုံရိပ်ကိုအသုံးပြုထားပါတယ်။တန်းနဲ့ပြစ်ခတ်ခံရမှုကြောင့်သွေးထွက်ဒဏ်ရာရရှိထားတဲ့အမေရိကန်သမ္မတထရန့်ရဲ့ဓာတ်ပုံကိုအီရန်ရုပ်သံမှာပြပြီးတော့ဒီဒီချိန်မှာပြစ်မှတ်ကိုလွှဲချော်မှာမဟုတ်ဘူးဆိုတဲ့ပါရှန်ဘာသာစကားစာတမ်းနဲ့ရေးသားထားပြီးအမေရိကန်သမ္မတအပေါ်အီရန်အစိုးရကတရားဝင်ရန်လိုမှုပြသလိုက်တာဖြစ်တယ်လို့ AFP သတင်းဌာနကဖော်ပြထားပါတယ်။အဲဒီလိုအီရန်အစိုးရရဲ့ချိန်ချောက်မှုထွက်ပေါ်လာပြီးတဲ့နောက်အမေရိကန်စစ်တပ်ကစစ်သင်္ဘောဆေလွတ်တာအပါအဝင်ဒုံးကြီးတင်ဖြတ်သင်္ဘောတစ်စင်းကိုပါရှန်ပင်လယ်ကွေ့စီအရေးပေါ်ဆေလွတ်လိုက်ပါတယ်။ဒါအပြင်ကာတာနိုင်ငံမှာရှိတဲ့အမေရိကန်လေတပ်စခန်းကဝန်ထမ်းတချို့ကိုပါဘေးလိုရာကိုရွှေ့ပြောင်းဖို့ညွှန်ကြားထားပါသေးတယ်။အဲဒီကာတာနိုင်ငံကနေအမေရိကန်ဘုံကျဲလေယာဉ်တွေနဲ့ဝေဟင်စီဖြည့်လေယာဉ်တွေကလည်းအီရန်လေပိုင်နက်အနီးမှာစစ်ရေးအချက်ပြလှုပ်ရှားနေတယ်လို့လည်းသတင်းမှဖော်ပြထားပါတယ်။အီရန်အစိုးရကတော့ပြည်တွင်းမှာရှိတဲ့အစိုးရစန့်ကျင်တဲ့ဆန္ဒပြပြည်သူတွေကိုအပြင်းထန်နှိမ်နင်းနေပြီးလက်ရှိချိန်ထိသေဆုံးတဲ့သူ2500ကျော်ရှိလာပြီလို့လူ့အခွင့်အရေးအဖွဲ့တွေကဆိုပါတယ်။တစ်ဖက်မှာလည်းအာဏာရှင်အီရန်အစိုးရဘက်ကလူတွေဟာတီဟီရန်လက်မတူပမာအမေရိကန်ပျက်စီးပါစေဆိုပြီးအမေရိကန်အလံတွေကိုမိရှို့ဆန္ဒပြနေကြပါတယ်။အမေရိကန်သမ္မတထရန့်ကတော့အီရန်ဘက်ကဆန္ဒပြတဲ့သူတွေကိုတပ်ဖြတ်မှုရပ်တန့်သွားပြီဆိုတာကိုသူ့အနေနဲ့သတင်းရထားတယ်လို့ပြောပေမဲ့အီရန်ဘက်ကအခုလိုအမေရိကန်သမ္မတကိုလှုပ်ကြံမှုချိန်ချောက်မှုကြောင့်အမေရိကန်ဘက်ကစစ်ရေးအရာတုံ့ပြန်မှုကိုရွေးချယ်ဖို့ရှိနေစေဖြစ်တယ်လို့အင်ဘီရိုကအချက်ပြထားပါသေးတယ်ခင်ဗျ။တစ်ဆက်တည်းမှာပဲအီရန်နိုင်ငံကစစ်ရေးတင်းမာမှုတွေရှိလာတဲ့အတွက်ဆိုပြီးသူတို့ရဲ့အီရန်လေပိုင်နက်ကိုယာယီပိတ်ပစ်လိုက်ပြီးတော့အမေရိကန်ကလည်းအရှိအလဲပိုင်းကသူ့ရဲ့ဝန်ထမ်းတွေကိုစတင်ရွှေ့ပြောင်းနေတယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြနေကြပါတယ်။လက်ရှိအရှိအလဲပိုင်းမှာဒေသတွင်းစစ်ရေးတင်းမာမှုတွေအရှိန်မြင့်လာနေတဲ့အတွက်အီရန်နိုင်ငံဟာဗုဒ္ဓဟူးနေ့ညပိုင်းကစပြီးသူ့ရဲ့လေပိုင်နက်ကိုခွင့်ပြုချက်ရထားတဲ့နိုင်ငံတကာလေယာဉ်တွေကလွဲလို့ကျန်တဲ့လေယာဉ်ပြန်တမ်းမှုအားလုံးကိုယာယီပိတ်ပစ်လိုက်ပါတယ်။လေကြောင်းလိုင်းတွေအပေါ်တက်ရောက်မှုကိုအမေရိကန်ဖက်ဒရယ်လေကြောင်းအုပ်ချုပ်ရေးဌာနရဲ့ website မှာဖော်ပြထားချက်အရဒီပိတ်ပင်မှုဟာအစပိုင်းမှာ2နာရီကျော်လောက်ကြာမယ်လို့ဆိုထားပေမဲ့ထပ်ပြီးတော့လည်းအချိန်တိုးနိုင်ခြေရှိနေပါတယ်။
အခုလိုရုတ်တရက်လေပိုင်နဲ့ပိတ်လိုက်တာကြောင့်အိန္ဒိယရဲ့အကြီးဆုံးလေကြောင်းလိုင်းအင်ဒီဂိုရဲ့ခီးစဉ်တွေထိခိုက်ကုန်တဲ့အပြင်မော်စကိုကနေအီရန်ကိုလာနေတဲ့ရုရှားလေယာဉ်လဲလန်ခုလက်ကနေမော်စကိုစီကိုပြန်လှည့်သွားခဲ့ရပါတယ်အမေရိကန်ရဲ့တုံ့ပြန်မှုနဲ့လုံခြုံရေးအန္တရာယ်အခြေအနေတွေကတော်တော်လေးကိုစိုးရိမ်စရာဖြစ်လာတာကြောင့်အမေရိကန်ကလည်းအရှိအလေပိုင်းမှာရှိတဲ့သူတို့ရဲ့အခြေစိုက်စခန်းတွေကဝန်ထမ်းတချို့ကိုစတင်ရွှေ့ပြောင်းနေပြီလို့အမေရိကန်အရာရှိတဦးကပြောထားပါတယ်ဒါဟာအမေရိကန်ဘက်ကအီရန်ကိုတိုက်ရင်အိန္ဒိယနိုင်ငံတွေမှာရှိတဲ့အမေရိကန်စခန်းတွေကိုလည်းအီရန်ကပြန်တိုက်မယ်ဆိုတဲ့အီရန်ဘက်ကတတိပေးချက်ထွက်ပေါ်လာပြီးတဲ့နောက်မှာအခုလိုလှုပ်ဆောင်လာတာပါဂျာမနီကတော့သူ့ရဲ့လေကြောင်းလိုင်းတွေကိုအီရန်လေပိုင်နက်ထဲမဝင်ဖို့တတိပေးချက်ထုတ်ပြန်ထားပါတယ်တခြားနိုင်ငံတွေကလေကြောင်းလိုင်းတွေကလည်းအီရန်နဲ့အီရတ်လေပိုင်နက်ကိုလုံးဝရှောင်ကွင်းပြန်တန်းတော့မှာဖြစ်တယ်လို့အစ္စရေးနဲ့ဂျော်ဒန်ကိုလည်းနေဘက်ခီးစဉ်တွေပဲပြန်တန်းတော့မှာဖြစ်ပါတယ်IDA လေကြောင်းလိုင်းကတော့အစ္စရေးနိုင်ငံကိုညဘက်ပြန်တမ်းမဲ့ခီးစဉ်တွေအတွက်လာမယ့်အင်္ဂါနေ့အထိရန်နာထားမှာဖြစ်ပါတယ် Safe Airspace အဖွဲ့ရဲ့အဆိုအရတော့အခုလိုအီရန်နိုင်ငံကသူတို့ရဲ့လေပိုင်နက်ကိုပိတ်ပစ်လိုက်တာဟာနောက်ထပ်စီးရေးလှုပ်ရှားမှုတွေဒါမှမဟုတ်ဒုံးကြီးပြစ်လွတ်မှုတွေရှိလာနိုင်တဲ့အချက်ပြမှုဖြစ်နိုင်တယ်လို့လည်းဆိုထားပါတယ်အရက်ဖက်လေယာဉ်တွေကိုစစ်ဘက်လေယာဉ်တွေအဖြစ်မှားယွင်းတတ်မှတ်ပြီးပြစ်ခတ်မိမှာကိုလည်းအားလုံးကစိုးရိမ်နေကြပါတယ်အမေရိကန်လေကြောင်းလိုင်းတွေကတော့အီရန်လေပိုင်နက်ကိုဖျက်ဆီးပြန်တမ်းမှုမပြုတ်ဖို့အရင်ကတည်းကပိတ်ပင်ခံထားရတာဖြစ်ပါတယ်ခင်ဗျတစ်ဖက်မှာတော့ဒိန်းမတ်ပိုင် Greenland ကျွန်းကိုအမေရိကန်ကပိုင်ဆိုင်ရမယ်ဆိုတဲ့သမ္မတထရန့်ရဲ့တောင်းဆိုချက်ကြောင့်ဖြစ်ပေါ်လာတဲ့တင်းမာမှုတွေကိုဖြေရှင်းဖို့ဒိန်းမတ်နဲ့ Greenland နိုင်ငံခြားရေးဝန်ကြီးတွေဟာအမေရိကန်ဒုသမ္မတနဲ့နိုင်ငံခြားရေးဝန်ကြီးအပါအဝင်အိမ်ဖြူတော်မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်ဒိန်းမတ်နိုင်ငံခြားရေးဝန်ကြီးကတော့ဆွေးနွေးပွဲအပြီးမှာသူတို့အနေနဲ့အမေရိကန်ရဲ့သဘောထားကိုပြောင်းလဲအောင်မလုပ်နိုင်ခဲ့ဘူးသမ္မတဟာ Greenland ကိုသိမ်းပိုက်လိုတဲ့ဆန္ဒရှိနေတာရှင်းပါတယ်ဒါကြောင့်သူတို့ဂျာမာအခြေခံကြသဘောထားကွဲလွဲမှုတွေရှိနေစေပါလို့ပွန့်ပွန့်လင်းလင်းပြောကြားခဲ့ပါတယ်ဆွေးနွေးပွဲမတိုင်ခင်မှာပဲ Trump ကသူ့ရဲ့ Truth Social လူမှုကွန်ရက်ကနေ Greenland ဟာအမေရိကန်လက်ထက်မရောက်ရင်ဘလို့မှလက်မခံနိုင်စရာပဲလို့ရေးသားခဲ့ပါတယ်သူတီဆောက်မဲ့ရွှေရောက်အမိုးခုံးလို့ခေါ်တဲ့ဒုံးခွဲကာကွယ်ရေးစနစ်အတွက် Greenland ဟာမရှိမဖြစ်လိုအပ်တယ်လို့လည်းသူကဆိုပါတယ်အမေရိကန်နဲ့ဒိန်းမတ်အကြားသဘောထားချင်းမတိုက်ဆိုင်ပေမဲ့နှစ်ဦးနှစ်ဖက်စလုံးကသဘောထားကွဲလွဲမှုကိုလက်ခံပြီးရှေ့ဆက်ဖို့သဘောတူခဲ့ကြပါတယ်အမေရိကန်ရဲ့လုံခြုံရေးဆိုင်ရာစိုးရိမ်မှုတွေကိုဒိန်းမတ်ရဲ့အချုပ်ချာအာဏာမထိခိုက်စေဘဲဘလို့ဖြစ်ရှင်းမလဲဆိုတာကိုရှာဖွေဖို့ထိပ်သီးလုပ်ငန်းအဖွဲ့တစ်ခုကိုဖွဲ့စည်းပြီးလာမယ့်သတင်းပတ်တွေအတွင်းစတင်တွေ့ဆုံဖို့ဆုံးဖြတ်ခဲ့ကြပါသေးတယ်အမေရိကန်ရဲ့ချိန်ချောက်မှုတွေရှိနေတဲ့အချိန်မှာပဲဒိန်းမတ်က Greenland မှာစီးရေးလှုပ်ရှားမှုတွေတိုးမြင့်မယ်လို့ကြေညာထားပြီးဂျာမနီဆွီဒင်နဲ့နော်ဝေနိုင်ငံတွေကလည်းသူတို့ရဲ့စစ်ဘက်အရာရှိတွေကို Greenland ကျွန်းစီစတင်စေလွှတ်နေပြီဖြစ်တယ်လို့သိရပါတယ်ဒိန်းမတ်နဲ့ Greenland ဘက်ကကျွန်းကိုမရောက်နိုင်ဘူးဆိုတဲ့သူတို့ရဲ့ red line ကိုအတိအကျပြောခဲ့ပေမဲ့အမေရိကန်ဘက်ကလည်းသိမ်းပိုက်လိုတဲ့သဘောထားကိုလုံးဝမစွန့်လွတ်သေးတာကြောင့်အခြေအနေဟာတင်းမာနေစေဖြစ်ပါတယ်ခင်ဗျတစ်ဖက်မှာတော့အမေရိကန်သမ္မတဒေါ်နယ်ထရန့်ကအကောက်ခွန်တွေအစမတန်တိုးမြင့်ပြီးတရုတ်နိုင်ငံအပေါ်ကုန်သွယ်ရေးစစ်ပွဲဆင်နွှဲခဲ့ပေမဲ့လေတရုတ်နိုင်ငံရဲ့ကုန်သွယ်ရေးပိုငွေဟာ2025ခုနှစ်မှာဒေါ်လာ 1.2 ထရီလီယံနီးပါးအထိစံချိန်တင်ရှိထားတယ်လို့တရုတ်အစိုးရကဗုဒ္ဓဟူးနေ့မှာထုတ်ပြန်နေပြန်ပါတယ်ဒါဟာအမေရိကန်စီပို့ကုန်တွေကျဆင်းသွားတာကိုတခြားနိုင်ငံတွေစီတင်ပို့မှုတွေနဲ့အစားထိုးနိုင်ခဲ့တယ်ဆိုပြီးတော့လည်းပြောထားပြန်ပါတယ်အမေရိကန်သမ္မတထရန့်အာဏာပြန်ရလာပြီးတဲ့နောက်ကုန်သွယ်ရေးစစ်ပွဲပြင်းထန်လာတဲ့အတွက်အမေရိကန်ကိုပို့တဲ့တရုတ်ပို့ကုန်တွေဟာ20%အထိထိုးကျသွားပါတယ်ဒါပေမဲ့အဲ့ဒီအရှုံးကိုအာဖရိကဘက်မှာ26%အရှေ့တောင်အာရှမှာ73%ဥရောပသမဂ္ဂမှာ8%နဲ့လက်တင်အမေရိကမှာ9%စီပို့ကုန်တွေတိုးမြင့်ပြီးတော့တရုတ်ဘက်ကအစားထိုးခဲ့တာပါအဓိကရောင်းအားအကောင်းဆုံးပစ္စည်းတွေကတော့ကွန်ပျူတာ chips တွေလျှက်စစ်ပစ္စည်းတွေနဲ့ကားတွေပါပဲအထူးသဖြင့်လျှက်စစ်ကား EV တွေကြောင့်ကားတင်ပို့မှုဟာ21%တက်လာပြီးအစီရေ9 သန်းကျော်အထိတင်ပို့နိုင်ခဲ့တယ်ဆိုပါတယ်တရုတ်အကောက်ခွန်ဌာနဒုဝန်ကြီးဝမ်ကျန်းကတော့လက်ရှိ2026ခုနှစ်မှာကုန်သွယ်ရေးပတ်ဝန်းကျင်ဟာပြင်းထန်ပြီးရှုပ်ထွေးနိုင်တယ်လို့သတိပေးထားပါသေးတယ်ပြဿနာကတော့တရုတ်ပြည်တွင်းမှာလူတွေကပစ္စည်းတွေတိတ်မဝယ်ကြဘူးလို့ဆိုထားပြီးတရုတ်နိုင်ငံအတွင်းအိမ်ချမ်းပြီးဈေးကွက်ပျက်စီးနေတာကပြည်သူတွေရဲ့ဝယ်လိုအားကိုထိခိုက်စေတယ်လို့လည်းပြောထားပါတယ်တရုတ်စီးပွားရေးပညာရှင်တဦးကတော့2026ခုနှစ်မှာလည်းပို့ကုန်ကပဲတရုတ်စီးပွားရေးကိုဆက်ပြီးထောက်ကူပေးထားလိမ့်မယ်လို့ခန့်မှန်းထားပါတယ်ဒါပေမဲ့တရုတ်ရဲ့ဈေးပေါ်တဲ့ကုန်စည်တွေအလုံးရင်းနဲ့ဝင်လာမှာကိုတခြားနိုင်ငံတွေကလည်းစိုးရိမ်နေကြတာကြောင့်ကုန်သွယ်ရေးတင်းမာမှုတွေကတော့ဆက်ရှိနေအောင်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့
ဒါကတော့ရန်ကုန်ခေတ်သစ်ကနေဒီနေ့လည်းကရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ